စားတောက်ကြိုက်တဲ့ foodie တွေအတွက်ဒီနေ့ရဲ့ video မှာတော့ရန်ကုန်မှာရှိတဲ့ street food တွေအကြောင်းကိုမြန်မာလိုတွင်အင်္ဂလိပ်လိုရေးပုံစံနဲ့လေ့လာအောင်မှာပဲဖြစ်ပါတယ်။စပြီးတော့လေ့လာကြည့်လိုက်ရအောင်။ရန်ကုန်မှာအရသာရှိတဲ့လမ်းဘေးအစားအစာတွေအများကြီးရှိတယ်။ရန်ကုန်မှာ in ရန်ကုန်အရသာရှိတဲ့ yummy လမ်းဘေးအစားအစာတွေ street foods အများကြီးဆိုတော့ many ရှိတယ် are ရန်ကုန်ကိုပြန်ညွှန်းခြင်းလို့ there ကိုလည်းသုံးထားပါသေးတယ်။ဒီစာကြောင်းကို prepositional phrase, subject, verb, quantifier, adjective, noun phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံး prepositional phrase ကတော့ in ရန်ကုန် subject ကတော့အဲ့ဒီမှာဆိုရဲ there, verb ကကြတော့ are, quantifier က many နောက်ပြီးရင်တော့ adjective ဖြစ်တဲ့ yummy ကိုထည့်လိုက်မယ်ပြီးရင်တော့ noun phrase ဖြစ်တဲ့ street foods ကိုရေးလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုပဲဖြစ်သွားပါလိမ့်မယ် in ရန်ကုန် there are many yummy street foodsရန်ကုန်မှာအရသာရှိတဲ့လမ်းဘေးအစားအစာတွေအများကြီးရှိတယ်။လူတွေကရန်ကုန်မှာလမ်းဘေးအစားအစာတွေစားရတာကြိုက်တယ်။လူတွေက people ရန်ကုန်မှာ in ရန်ကုန်လမ်းဘေးအစားအစာတွေ street food စားရတာ to eat ကြိုက်တယ် love ဒီစာကြောင်းကိုတော့ subject, verb, infinitive, noun phrase, prepositional phrase ပုံစံနဲ့ရေးကြည့်မယ်။ပထမဆုံး subject ဖြစ်တဲ့ people နဲ့စမယ်။ပြီးရင်က verb ဆိုတော့ love infinitive ကကြတော့ to eat noun phrase ကကြတော့ street food နောက်ဆုံး prepositional phrase ကကြတော့ in ရန်ကုန်ဒီစာကြောင်းလေးကိုပေါင်းကြည့်လိုက်တဲ့အခါ people love to eat street food in ရန်ကုန်လူတွေကရန်ကုန်မှာလမ်းဘေးအစားအစာတွေစားရတာကိုကြိုက်တယ်နာမည်ကြီးလမ်းဘေးအစားအစာတစ်မျိုးကတော့မုံဟင်းကားလို့ခေါ်တယ်နာမည်ကြီးလမ်းဘေးအစားအစာတစ်မျိုးက one famous street food မုံဟင်းကားလို့ခေါ်တာက call မုံဟင်းကားဖြစ်တယ် isဒီစာကြောင်းကိုတော့ subject, linking verb, complement ပုံစံနဲ့ရေးကြမယ်။ပထမဆုံးက subject ဖြစ်တဲ့ one famous street food နဲ့စမယ်။နောက်ဆုံး complement ကကြတော့ call မုံဟင်းကားဒီစာကြောင်းကိုပေါင်းလိုက်တဲ့အခါ one famous street food is called မုံဟင်းကားနာမည်ကြီးလမ်းဘေးစားစာတစ်မျိုးကတော့မုံဟင်းကားလို့ခေါ်တယ်။အဲ့ဒါကိုငါးရဲ့စံခေါက်ဆွဲရည်နဲ့ပြုလုပ်ထားပါတယ်။အဲ့ဒါကို it ငါးရဲ့စံခေါက်ဆွဲရည်နဲ့ဆိုတော့ with fish and rice noodles ပြုလုပ်ထားပါတယ် is made ဒါက passive voice ပုံစံပြောင်းပြီးရေးထားတာဖြစ်ပါတယ်ဒီစာကြောင်းကိုတော့ subject, verb, prepositional phrase ပုံစံနဲ့ရေးကြမယ်ပထမဆုံးက subject ဆိုတော့ it verb ကတော့ is made နောက်ဆုံး prepositional phrase ကတော့ with fish and rice noodles ဆိုတော့စာတစ်ကြောင်းလုံးကိုပေါင်းလိုက်ရင် it is made with fish and rice noodles အဲ့ဒါကိုငါးရဲ့စံခေါက်ဆွဲရည်နဲ့ပြုလုပ်ထားပါတယ်နောက်ထပ်လူကြိုက်များတဲ့လမ်းဘေးအစားအစာကတော့စမူစာဖြစ်ပါတယ်။နောက်ထပ်လူကြိုက်များတဲ့လမ်းဘေးအစားအစာက another popular street food စမူစာကကြတော့နာမည်ဆိုတော့ဒီတိုင်းပဲပြန်ရေးမယ်ဖြစ်ပါတယ် is ဒီစာကြောင်းလေးကိုတော့ subject, verb, complement ပုံစံနဲ့ရေးကြမယ်။ပထမဆုံးလာမယ့် subject ကတော့ another popular street food verb ကကြတော့ is နောက်ဆုံးကိုတော့ complement ဖြစ်တဲ့စမူစာနဲ့ပိတ်လိုက်မယ်။ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ်။ Another popular street food is samosa. နောက်ထပ်လူကြိုက်များတဲ့လမ်းဘေးအစားအစာကတော့စမူစာဖြစ်ပါတယ်။စမူစာကအသီးရွက်ဒါမှမဟုတ်အသားများပါတဲ့အစာသွပ်မုန့်ကြော်လိုမျိုးဖြစ်ပါတယ်။စမူစာကနာမည်ဆိုတော့ဒီတိုင်းပဲအသီးရွက်ဒါမှမဟုတ်အသားများပါတယ် filled with vegetables or meat. အစာသွပ်မုန့်ကြော်လိုမျိုးက like a fried pastry ဖြစ်ပါတယ် isဒီစာကြောင်းကို subject, linking verb, comparison phrase, participle phrase ပုံစံနဲ့ရေးရအောင်ပထမဆုံး subject ဖြစ်တဲ့စမူစာနဲ့စမယ်ပြီးရင်က linking verb ဆိုတော့ is comparison phrase ကကြတော့ like a fried pastry နောက်ဆုံး participle phrase ကကြတော့ filled with vegetables or meat ဒီစာကြောင်းကိုပေါင်းလိုက်တဲ့အခါ samosa is like a fried pastry filled with vegetables or meatစမူစာကအသီးအရွက်ဒါမှမဟုတ်အသားတွေပါတဲ့အစာသွပ်မုန့်ကြော်လိုမျိုးဖြစ်တယ်။လူတွေကတရေစာအဖြစ်စမူစာကိုစားရတာကြိုက်တယ်။လူတွေက people တရေစာအဖြစ်ဆိုတော့ as a snack စမူစာကိုစားရတာ eating samosa ကြိုက်ကြတယ် enjoy ဒီစာကြောင်းကို subject, verb, gerund phrase, prepositional phrase ပုံစံနဲ့ရေးကြမယ်။ပထမဆုံး subject ကတော့ people verb ကတော့ကြိုက်တယ်ဆိုရဲ enjoyနောက်ပြီးရင်တော့ gerund phrase ဖြစ်တဲ့ eating samosa ကိုထည့်လိုက်မယ်။ပြီးရင်က prepositional phrase ဖြစ်တဲ့ as a snack ကိုရေးလိုက်ပါ။ဒါဆိုရင်တော့စာကြောင်းလေးကအခုလိုဖြစ်သွားပါလိမ့်မယ်။ People enjoy eating samosa as a snack.
လူတွေကတရေစာအဖြစ်စမူစာကိုစားရတာကြိုက်ကြတယ်။နောက်ပြီးအရသာရှိပြီးတည်တံနဲ့ထိုးထားတဲ့အသားတွေကိုလည်းမင်းတွေ့နိုင်တယ်။နောက်ပြီး also အရသာရှိတာကတော့ delicious တည်တံနဲ့ထိုးထားတဲ့အသားတွေက skewered meats မင်းက you တွေ့တယ်ဆိုတော့ find လုံနိုင်တယ်ဖြစ်နိုင်တယ်ဆိုတာက can ဒီစာကြောင်းကိုတော့ subject, modal verb, adverb, main verb, adjective, compound noun ပုံစံနဲ့ရေးအောင်ပထမဆုံးက subject ဆိုတော့ you, modal verb ကရနိုင်တယ်လုံနိုင်တယ်ဆိုရဲ can, adverb ကကြတော့ also ပြီးရင်တော့ main verb ဖြစ်တဲ့ find ကိုထည့်လိုက်မယ်ပြီးရင်တော့ adjective ဖြစ်တဲ့ delicious ကိုရေးလိုက်ပါနောက်ဆုံး compound noun ကကြတော့ skewered meats ဆိုတော့စာတစ်စောင်းလုံးကိုပေါင်းလိုက်ရင် you can also find delicious skewered meats နောက်ပြီးအရသာရှိတဲ့တည်တံနဲ့ထိုးထားတဲ့အသားတွေကိုလည်းမင်းတွေ့နိုင်တယ်လူတွေကအဲ့ဒါတွေကိုမကြာခဏထမင်းနဲ့စားလေးရှိပါတယ်လူတွေက people အဲ့ဒါတွေကို eat မကြာခဏ often ထမင်းနဲ့ with rice စားလေးရှိတဲ့ eat ဒီစာကြောင်းမှာတော့ subject, frequency adverb, verb, object, prepositional phrase ပုံစံနဲ့ရေးကြမယ်ပထမဆုံးက subject ဖြစ်တဲ့ people နဲ့စမယ်ပြီးရင်က frequency adverb ဆိုတော့ often verb ကတော့ eat နောက်ပြီးရင်တော့ object ဖြစ်တဲ့ it ကိုထည့်လိုက်မယ်နောက်ဆုံး prepositional phrase ကကြတော့ with rice စာကြောင်းကိုပေါင်းလိုက်တဲ့အခါ people often eat it with rice လူတွေကအဲ့ဒါတွေကိုမကြာခဏထမင်းနဲ့စားလေးရှိပါတယ်ဒါအပြင်ရှမ်းခေါက်ဆွဲကိုလည်းလူအများကြိုက်ကြပါတယ်ဒါအပြင် also ရှမ်းခေါက်ဆွဲကနာမည်ဆိုတော့ဒီတိုင်းပဲပြန်ရေးမယ်လူကြိုက်များတာကို well like လို့ပြောပါတယ်ဖြစ်တယ်က are ဒီစာကြောင်းကိုတော့ subject, linking verb, manner adverb, adjective ပုံစံနဲ့ရေးကြမယ်ပထမဆုံးက subject ဆိုတော့ Shan noodles linking verb ကကြတော့ are manner adverb ကကြတော့ also နောက်ဆုံး adjective ကတော့ well liked ဆိုတော့စာတစ်စောင်းလုံးကိုပေါင်းလိုက်တဲ့အခါ Shan noodles are also well liked ဒါအပြင်ရှမ်းခေါက်ဆွဲကိုလည်းလူအများကကြိုက်ကြပါတယ်ရှမ်းခေါက်ဆွဲမှာထည့်ဖို့မတူတဲ့အရာမျိုးမျိုးကိုမင်းရွေးလို့ရပါတယ်ရှမ်းခေါက်ဆွဲမှာထည့်ဖို့ to put on Shan noodles မတူတဲ့အရာမျိုးမျိုးကို different things မင်းက you ရွေးတယ်ဆိုတော့ pick ပထမစာကြောင်းတွေမှာလိုပဲလုံနိုင်တယ်ဖြစ်နိုင်တယ်ဆိုရဲ can ကိုထည့်မယ်ဒီစာကြောင်းကိုတော့ subject, modal verb, main verb, direct object, infinitive phrase ပုံစံနဲ့ရေးကြမယ်ပထမဆုံး subject ကတော့ you, modal verb ကတော့ရနိုင်တယ်လုံနိုင်တယ်ဆိုရဲ can, main verb ကကြတော့ pick နောက်ပြီးရင်တော့ direct object ဖြစ်တဲ့ different things ကိုထည့်လိုက်ပါပြီးရင်ကတော့ prepositional phrase ဖြစ်တဲ့ to put on Shan noodles ကိုရေးလိုက်မယ်ဒါဆိုရင်တော့စာကြောင်းလေးကခုလိုပဲဖြစ်သွားပါလိမ့်မယ် You can pick different things to put on Shan noodles ရှမ်းခေါက်ဆွဲမှာထည့်ဖို့မတူတဲ့အရာမျိုးမျိုးကိုရွေးလို့ရပါတယ်နောက်ထပ်အကြိုက်ဆုံးကတော့ faluda ပါနောက်ထပ်အကြိုက်ဆုံးက another favorite faluda ကနာမည်ဆိုတော့ဒီတိုင်းပဲပြန်ရေးမယ်ဖြစ်တယ်ဆိုတော့ is ဒါဆိုရင်တော့ဒီစာကြောင်းကို subject, linking verb, complement ပုံစံနဲ့ရေးအောင် subject ကတော့ another favorite, linking verb ကကြတော့ is နောက်ဆုံးဖြစ်တဲ့ complement ကတော့ faluda ဒီတော့စာကြောင်းပြေဆုံးက another favorite is faluda နောက်ထပ်အကြိုက်ဆုံးကတော့ faluda ပါ faluda ဟာချိုပြီးအေးတဲ့အချိုပွဲဖြစ်ပါတယ် faluda ကနာမည်ဆိုတော့ဒီတိုင်းပဲပြန်ရေးမယ်ချိုပြီးအေးတဲ့အချိုပွဲဆိုတော့ a sweet and cold dessert drink ဖြစ်ပါတယ် is ဒီစာကြောင်းကိုတော့ subject, linking verb, subject complement ပုံစံနဲ့ရေးကြမယ်ပထမဆုံး subject ဖြစ်တဲ့ faluda နဲ့စမယ်ပြီးရင်က linking verb ဆိုတော့ is နောက်ဆုံး subject complement ကကြတော့ a sweet and cold dessert drink ဒီစာကြောင်းကိုပေါင်းလိုက်တဲ့အခါ faluda is a sweet and cold dessert drink faluda ကချိုပြီးတော့အေးတဲ့အချိုပွဲဖြစ်ပါတယ်လူတွေကပူပြင်းတဲ့နေ့တွေမှာ faluda ကိုကြိုက်ကြတယ်လူတွေက people ပူပြင်းတဲ့နေ့တွေမှာ on hot days faluda ကတော့နာမည်ဆိုတော့ဒီတိုင်းပဲပြန်ရေးမယ်ကြိုက်ကြတယ် enjoy ဒီစာကြောင်းကိုတော့ subject, verb, object, prepositional phrase ပုံစံနဲ့ရေးကြမယ်ပထမဆုံးက subject ဆိုတော့ people verb ကကြတော့ enjoy object ကကြတော့ faluda နောက်ဆုံး prepositional phrase ကတော့ on hot days ဆိုတော့စာတစ်ကြောင်းလုံးကိုပေါင်းလိုက်တဲ့အခါ people enjoy faluda on hot days လူတွေကပူပြင်းတဲ့နေ့တွေမှာ faluda ကိုကြိုက်ကြတယ်ရေပုံရအဖြစ်ရန်ကုန်မြို့ရဲ့လမ်းဘေးအစားအစာကအရသာရှိပြီးဒေသခံများနေသူခီးသွားများကြားမှာလည်းရေပန်းစားတယ်ရေပုံရအဖြစ် overall ရန်ကုန်မြို့ရဲ့လမ်းဘေးအစားအစာက Yangon's Street Food
အရသာရှိပြီးရေပန်းစားတာကကြတော့ delicious and popular ဒေသခံများနည်းတူခီးသွားများကြားမှာလဲ with locals and tourists alike ဖြစ်ပါတယ် is ဒီစာကြောင်းကိုတော့ introductory adverbial subject linking verb adjective prepositional phrase ပုံစံနဲ့ရေးကြမယ်ပထမဆုံး introductory adverbial ကကြတော့ overall subject ကကြတော့ရန်ကုန်မြို့ရဲ့လမ်းဘေးအစားအစာတွေဆိုရယ် Yangon's street food linking verb ကကြတော့ is နောက်ပြီးရင်တော့ adjective ဖြစ်တဲ့ delicious and popular ကိုထည့်လိုက်မယ်ပြီးရင်တော့ prepositional phrase ဖြစ်တဲ့ with locals and tourists alike ကိုထည့်လိုက်ပါဒီတော့စာကြောင်းလေးကအခုလိုပဲဖြစ်သွားပါလိမ့်မယ် overall Yangon's street food is delicious and popular with locals and tourists alike ရေပုံရအဖြစ်ရန်ကုန်မြို့ရဲ့လမ်းဘေးအစားအစာတွေကအရသာရှိပြီးဒေသခံများနည်းတူခီးသွားများကြားမှာလည်းရေပန်းစားတယ်နောက်တဲ့ episode တွေမှာလည်းဘလို့အကြောင်းအရာတွေကိုဒီလိုပုံစံလေးနဲ့ရှင်းပြပေးရမလဲဆိုတာကို comment မှာအကြံပေးခဲ့လို့ရပါတယ်ဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ See you all again in the next video. Bye bye everyone.